Channel dini pepe to me sa di page acham che bare di page ona issue wa register mo shi issue ဆိုပြီးလာထားပါတယ်ပြီးလို့ရှိရင်ဒီ page ကခါတိုင်းဆိုလို့ရှိရင် style income ဘာညာပုံမှန်လေးလုပ်နေတယ်အခုချိန်မှာ style income ဘာညာအားလုံးရပ်တန့်သွားခဲ့တဲ့အတွက်ကြောင့်မို့ register mo shi issue နဲ့ဒီ style income ရပ်တန့်သွားတဲ့ဥစ္စာဘယ်လိုပြန်မ fix လုပ်ရမလဲဘယ်လိုပြပြင်သွားရမလဲဆိုမှဒီနေ့ diploma အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်နောက်တစ်ခုကဒီ page owner ဒီ page မှာတင်ထားတဲ့ content တွေအားလုံးဖြတ်ပြီးမှအခုဆိုလို့ရှိရင် content အသစ်လေးတွေပဲတင်ထားရှိတဲ့အတွက်ကြောင့်မို့ဒီ page ကိုဘယ်လို fix လုပ်ပြီးသွားရမလဲဆိုတော့ပတ်သက်ပြီးအဓိကထားပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်နည်းနည်းအောက်ဆင်းသွားမှာဒီ page ရဲ့ follower ဘယ်လောက်ရှိလဲဆိုကျွန်တော် start လုပ်တော့ပါမယ်ဒီ page ရဲ့ follow ကျွန်တော်ကြည့်မှဆိုရင်1900တော့ attack ကိုရှိတဲ့အတွက်ကြောင့်မို့အရင်ကောင်းတဲ့ follower တစ်ခုဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page owner ပြောတဲ့အတိုင်းပဲ register မှာရှိ issue တော့ဟိုကျွန်တော်ဒီ cater studio နေပြီးသွားရပါမယ်အဲဆိုကျွန်တော်သူ့ရဲ့ page quality ကျွန်တော်တစ်ချက်ယူတော့ပြမယ် okay ဒီ page မှာဆိုလို့ရှိရင် page quality အရင်ကောင်းတဲ့အဆင့်အောင်ဖြစ်နေတယ်တကယ်လို့ကျွန်တော် page quality အနီးအဖြစ်သက်ခဲ့တဲ့ aware ဖြစ်သက်ခဲ့တဲ့ register မှာရှိ issue မလာထားဘူးဒီနေရာမှာအနီး aware ဖြစ်သက်ခဲ့တဲ့ဆိုရင်တော့ကျွန်တော် page က star income ဘာညာပုံမှန်ရတယ်ဒါပေမဲ့ဒီ page က page quality ကောင်းပြီးမှသူ့ရဲ့ဥစ္စာ register မှာရှိဖြစ်တဲ့အတွက်ကြောင့် star income ဘာညာရပ်တန့်သွားတဲ့အတွက်ကြောင့်အဲ့ဒီ issue ကျွန်တော် face လုပ်ဖို့အတွက်ကျွန်တော်ဒီ cater studio ကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်နေပြီးတော့ရှင်ကျွန်တော်ဒီအပေါ်ဆုံးပေါ်ပေါ်တစ်ခုပေါ်လာမယ်ဒီမှာဆိုရင် page margin register စေပေါ်မယ်ပြီးရင်နည်းနည်းအောက်ဆင်းတော့မှကျွန်တော်ဒီမှာဆိုရင် margin စီရဒါတစ်ချက်နေမယ်ပြီးလို့ရှိရင်ဒီမှာ register margin issue ဆိုရင် C detail နေပြီးသွားရပါမယ် okay ပြီးလို့ရှိရင်ဒီမှာဆိုရင် register margin issue ဆိုပြီးလာတယ်ဒီ register margin issue ဆိုတော့ဥစ္စာ2မျိုးရှိပါတယ်ပထမ step အနေနဲ့ register margin issue လာလို့ရှိရင်ဒီနေ့မှာ aware အောင်လာတယ်အဲ့ဒီ aware အောင်လေးလာလို့ရှိရင်ကျွန်တော် style income ဘာညာပုံမှန်လေးလုပ်တော့လို့ရတယ် string address နဲ့ page ဘာညာဝင်နေရဆိုရင်ပုံမှန်လေးဝင်နေတယ်ဘာမှမဖြစ်ဘူးပြုပြင်သွားလို့ရတယ်အခုချိန်မှာဒီ page ကနောက်ဆုံးအဆင့်ဖြစ်တာကြတဲ့ register margin ဆိုမှအနီရောင်လေးဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော် style income လို့ဒီဖြစ်စေ string address နဲ့ page ချပြီးဖြစ်စေ page income လာဒီဖြစ်စေအားလုံးကရက်တန့်သွားတဲ့အတွက်အထူး queue set ကိုလိုအပ်ပါတယ်ဒါပေမဲ့ဒီ page မှာဖြစ်တာဖြစ်ပြီးတော့ခဲ့ပြီဆိုဘယ်လိုဖြစ်ပြင်သွားရမလဲဆိုတော့အစနဲ့ပဲအဓိကထားပြီးကျွန်တော်ပြပြပေးမယ်နောက်တစ်ခုကျတော့ဒီဘက်မှာဒီ page owner ကိုယ်တိုင် request ပြုတင်ထားတဲ့အတွက်ကြောင့်ဒီဥစ္စာပြန်မိန်လေးဖြစ်နေတယ်အဓိကကျွန်တော် page မှာဘာကြောင့်ဖြစ်တယ်ဘယ်လိုကြောင့်ဒီ issue လာတယ်ဆိုတော့ဥစ္စာနဲ့ပတ်သက်အားလုံးတခြားနားလဲတော့ပေါ့မယ် request ပြုတင်မယ်ဆိုရင်ကျွန်တော် page ကခဏလေးနဲ့ပြန်ပြီးကောင်းလာပါတယ် okay ဒီဥစ္စာတင်လို့မရအောင်ဆိုကျွန်တော်ရအောင်တင်ပြပေးတော့မှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မှာဆိုဒီမှာ limit of content issue ဆိုပြီးလာတာပါတယ်ဒီ page မှာအဓိကဖြစ်တဲ့အကြောင်းအရာပထမတော့ live stream တင်တဲ့အခါမှာသူရဲ့ live stream လောက်ကန်တခြင်းလေးတွေပါတယ်ကျွန်တော်ဒီ YouTube က download ဆိုတဲ့တခြင်းလေးတွေဒါမှမဟုတ်အခြား application က download ဆိုတဲ့တခြင်းလေးတွေဖွင့်ပြီးမှ live stream လုပ်နေတဲ့အတွက်ကြောင့်သူရဲ့ page မှာ limited of content လာတယ်ပြီးလို့ရှိရင် stream address ဘာနဲ့အားလုံးရပ်တန့်သွားမှာ register မှာရှိ issue ဆိုပြီးဖြစ်သွားခဲ့တယ်အဲ့မျိုးကျွန်တော် live stream လုပ်နေတဲ့အခါမှာနောက်ကတခြင်းလုံးဝဖွင့်လို့မရပါဘူးတကယ်လို့နောက်ကတခြင်းဘာညာဖွင့်ချင်တဲ့ဆိုရင်တော့မှပဲကျွန်တော်ဒီမှာ Facebook team နဲ့ပေးထားတဲ့ KPD tool ထက်ကဒီ no copy song လေးပဲကျွန်တော် download ဆွဲပြီးသုံးရတယ် YouTube channel က no copy song လေး download ဆွဲပြီးကျွန်တော် live stream လုပ်နေတာဖွင့်မယ်ဆိုလို့ရှိရင်ကျွန်တော် page မှာအနေနဲ့အမြဲ register မှာ issue ဖြစ်သွားခဲ့တဲ့အတွက်ကျွန်တော်အထူး view site ကိုလိုအပ်ပါတယ်နောက်တစ်ခုကျတော့ကျွန်တော်ဒီ gaming သမားတွေများသားအပြည့်ဒီ gaming နဲ့ပတ်သက်တဲ့ tab ပုံလေးဘာညာတင်တဲ့အခါမှာအခြား website အခြား internet က tab ပုံတွေ download ဆွဲပြီးမှ edit မလုပ်ပဲတင်တဲ့အတွက်ကျွန်တော်သူတို့ page မှာပထမ step အနေနဲ့ limited of content လာတယ်ဒီ limited of content လာတဲ့အခါမှာဆက်လက်ပြီးအမှားလုပ်မယ်ဆိုလို့ရှိရင်ကျွန်တော် page ကဒီနေရာမှာ register မှာရှိ issue တွေဖြစ်တော့ခဲ့တယ်အဲဒီဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့ကအခြား page အခြား website အခြား internet တင်ထားတဲ့ tab ပုံတွေကို download ဆွဲပြီးကျွန်တော် page မှာ copyright မလာတင်ချင်တဲ့ဆိုရင်တော့အဲ့ဒီ tab ပုံတွေ download ဆွဲလိုက်မှာအဲ့ဒီ tab ပုံတွေ download ဆွဲလိုက်မှာနည်းနည်း crop လုပ်ပြီးမှအဲ့ဒီ tab ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခုတင်တင်ရှားရှားရေးထည့်သွားမှာ page မှာတင်ပြီးသွားမှာဆိုရင်တော့ 100% copyright နဲ့ looking ပါတယ် reuse content နဲ့ looking ပါတယ်တကယ်လို့ဒီ page မှာတင်လို့ပြီးသွားတဲ့ tab ပုံနောက်ထပ် page တစ်ခုမှတင်မယ်ဆိုရင်တော့နောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးတင်သွားရမယ်direct တင်မယ်ဆိုရင်တော့ reuse content ဖြစ်တော့ကြတယ် repurpose content ဖြစ်တယ်ကျွန်တော်တင်လို့မရ edit လုပ်ပြီးတင်ရမယ် video နဲ့ပတ်သက်မှာတော့ကျွန်တော် edit လုပ်ဖို့ခက်ခဲရှိတဲ့အတွက်ကျွန်တော် video နဲ့ပတ်သက်မှာ copy video လုံးဝမတင်ပါနဲ့ original video လောက်ပဲတင်တော့ပြပါတကယ်လို့ video နဲ့ပတ်သက်ပြီး edit လုပ်ဖို့လည်းပတ်သက်ပြီးသိချင်တဲ့တက်ချင်တဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel ကျွန်တော်ရဲ့ page မှာကျွန်တော် video အသေးစိတ်လုပ်ပြီးမှ video နှစ်ပုတ်သုံးပုတ်ကျွန်တော်တင်ပေးထားအောင်ဆိုရှိရဲအဲ့ဒါတစ်ချက်တွက်ကြည့်နိုင်ပါတယ်ပြီးလို့ရှိရင်ဒီမှာတစ်ချက်ကြည့်မှဆို share content ဆိုပြီးပြောထားအောင်ဆိုရှိရဲဒီကျွန်တော် page မှာတင်ထားတဲ့ content တွေကျွန်တော် page မှာတင်ထားတဲ့ live stream တက်ပုံပညာတွေကို page admin page owner နဲ့လုံးဝ share လုပ်လို့မရဘူးအိမ်က wifi တစ်တုံးပြီးမှအခြားညီကောင်မောင်တို့ဖုန်းဒါမှမဟုတ်မိသားစုဖုန်းနဲ့လုံးဝ share လုပ်လို့မရဘူးအဲ့လိုလုပ်မှဆိုပြီးတော့ page အတွက်အနေနဲ့ effect ဖြစ်ပြီးလာတယ်တချို့ page ဆိုရင် page quality ပဲအနေနဲ့ဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့အတူ view site ဖို့လိုအပ်ပါတယ်
Okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလဲသဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာ request review တင်ဖို့တင်ဒီဥစ္စာ fish level နဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်နောက်တစ်ခုကျွန်တော်တို့မှာတစ်ချက်ကြည့်မှာဆို ineligible country ဆိုတဲ့ဥစ္စာကျွန်တော်တို့ဒီမြန်မာနိုင်ငံနဲ့ဒီ Eastern address ဘာညာတော့ပြီးရှောက်လိုက်တဲ့အတွက်ကျွန်တော်ဥစ္စာဒီပုံစံဖြစ်သွားဖြစ်တယ်တကယ်လို့ကျွန်တော် Eastern address နဲ့ပတ်သက်ပြီးရှောက်ချင်တဲ့ဘာညာဆိုရင်တော့ overseer admin တယောက်ခန့်မယ်အဲ့ဒီ overseer နဲ့ content ဘာညာ50ဖို့လို့တင်ပြီးဆိုမှအဲ့ဒီ overseer နဲ့ကျွန်တော်တို့တင်တော့မရတော့ဘူးနော်ဒီဥစ္စာကျွန်တော်ပြန် fix လုပ်ဖို့ဆိုလို့ရှိရင်တော့နိုင်ငံခြား admin ခိုင်မှာနိုင်ငံခြား admin နဲ့ content 50ပို့လို့တင်လိုက်မယ်ရက်ပေါင်း20လောက် content မှာတင်လိုက်မယ်ဆိုလို့ရှိရင်ဒီဥစ္စာသူ့လိုနေပြန်မှာပြတော့ခင်ဗျဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလဲသဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကို request review တင်ဖို့တင်နေကျွန်တော်အသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော် tab အသစ်ဖွင့်ထားရှိတဲ့အတွက်ကျွန်တော်အဲ့ tab ထဲကျွန်တော် direct ယူတော့ပြမယ်Okay ကျွန်တော်ဒီ step လာမယ်ဒီ step လာလို့ရှိရင်ကျွန်တော် subject နေရာမှာကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်အဲ့ဒီ subject နေရာမှာကျွန်တော်ဒီ registered မှာရှိဆိုတော့ကျွန်တော်တစ်ချက် copy ကူးပြီးထည့်သွားပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် affiliate တင်မှာစာသားကျွန်တော်တေချာလေး provide လုပ်ပြီးသွားရပါမယ်အဲ့တော့ကျွန်တော်စာသားကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်အဲ့ဒီစာသားကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်အားလုံးအသေးစိတ်ရေးပြီးထားတာဥစ္စာရှိအောင်နော်ပထမတော့ကျွန်တော်ဒီ repurpose content တင်ခဲ့တယ် reuse content တင်ခဲ့တယ် and original content ပတ်သက်ပြီးပါညာအားလုံးတင်ခဲ့တယ်ဆိုတော့ဥစ္စာနဲ့ပတ်သက်အားလုံး explain လုပ်ပြီးသွားတယ်အခုချိန်မှာတော့ဒီ page ကအားလုံး original content ပဲတင်ထားတဲ့အတွက်ကြောင့်မို့ request review တင်မှုအစနစ်ဖြစ်တယ်တကယ်လို့ကျွန်တော် page မှာ and original content နဲ့ပတ်သက်ပြီးတင်ထားဥစ္စာလေးတွားပြီးဖြတ်ချင်တဲ့အမှားနဲ့ပတ်သက်ပြီးအားလုံးတော့ဖြတ်ချင်တယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်ဒီ publishing tool တို့တစ်ချက်နှိပ်ပြီးတွားရပါမယ် and original content နဲ့ပတ်သက်ပြီးဖြတ်ချင်တယ်ကျွန်တော် sharing လုပ်ထားဥစ္စာနဲ့ပတ်သက်ပြီးဖြတ်ချင်တယ်ကျွန်တော်ဒီအမှားလုပ်ထားဥစ္စာနဲ့ပတ်သက်ပြီးဖြတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီဘေးမှာဒီ quality လေးရှိရကျွန်တော်ဒီ quality လေးကျွန်တော်ဒီအမှတ်လေးချစ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် delete ဆိုပြီးနှိပ်မှဖြတ်တော့လို့ရတယ်ဒါပေမဲ့ဒီ page owner ဒီ page မှာရှိတဲ့ content တွေအားလုံးဖြတ်မှဒီ page မှာ content အသစ်တွေပဲတင်ထားရရှိတဲ့အတွက်ကျွန်တော်ဒီ page က affiliate တင်မှုအစစ်အသစ်ဖြစ်တဲ့အတွက်ကျွန်တော် affiliate တင်မှုတင်ပြီးအဓိကထားပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်မှာ machine tool လို့တစ်ချက်နေမစီတည်တော့ကျွန်တော်တစ်ချက်ပြန်သွားလိုက်ပါမယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီအခုနတော့ကျွန်တော်ဒီ affiliate တင်မှုညတစ်ချက်လာမယ်အဲ့ဒီစာသားကျွန်တော်တစ်ချက်ရေးပြီးထည့်တော့ပါမယ်ကျွန်တော်ဒီစာသားထည့်ဖို့ဆိုရင်ကျွန်တော်ဒီမှာ page URL link ထည့်မှာအတွက်ကျွန်တော်ဒီ page home ကျွန်တော်တစ်ချက်ပြန်သွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ URL link ကိုတစ်ချက် copy ကူးမှဒီမှာ page လုပ်ပြီးထည့်သွားလိုက်ပါမယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာအားလုံး copy ကူးမယ်ပြီး next step ဒီကိုတစ်ချက်လာပြီးမှကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးသွားမယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာအခုနကတော့ register machine ဖြစ်တဲ့နေရာကျွန်တော်တစ်ချက် screenshot ရိုက်ပြီးထည့်သွားရပါမယ်အဲ့တော့ကျွန်တော်ဒီမှာ Okay ကျွန်တော် screenshot ဆွဲလို့ပြီးသားခဲ့ပြီအခုနဲ့တစ်ချက်ပြန်လာပြီးမှကျွန်တော်ဒီ slide တစ်ချက်နေမှာအခုနတော့ screenshot လေးကျွန်တော် attach လုပ်ပြီးထည့်သွားရပါမယ် Okay ကျွန်တော်ဒီမှာတစ်ချက်ကျွန်တော်စာသားလည်းကျွန်တော်အားလုံးသိချာလေးရေးပြီးထည့်သွားမယ်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီကနေ send ဆိုတော့ပို့လို့ရှိရင် Facebook team review တဲ့ 100% ရတော့ခဲ့ပြီကျွန်တော် from successfully ပေါ့နော်အရင်ဆုံးကျွန်တော် page ကိုသိချာလေး setting setup လုပ်ပြီးမှအဲ့ဒါမှကျွန်တော် request review တော့ပြီးတင်လို့ရပါတယ်နော် Okay ကျွန်တော်ဒီ step ပြီးတော့ခဲ့ပြီဆိုလို့ရှိရင်သူက string address လည်းပိတ်နေတယ်ပြီးလို့ရှိရင်ဒီ start income နဲ့ပိတ်နေတဲ့အတွက်ကြောင့်ကျွန်တော်နောက်ထပ်တင်ရတဲ့ request review တော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော် tab အသစ်ဖွင့်ထားရှိတဲ့အတွက်အဲ့ tab ထဲကျွန်တော် direct တော့ပြီးပြပါမယ်အဲ့ tab ဆိုကျွန်တော်ဒီညတစ်ချက်လာမယ်ဒီညတစ်ချက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီအခုနကတော့ page URL link ကျွန်တော်တစ်ချက် copy ကူးရပါမယ် copy ကူးပြီးဆိုရင်ကျွန်တော်ဒီ user မှာတစ်ချက် page လုပ်ပြီးမှကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါအခုတော့ကျွန်တော်ဒီပထမတော့ကျွန်တော် request review တင်တဲ့အခါမှာကျွန်တော်ဒီအမှားနဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြည့်ရှင်းတဲ့ဥစ္စာဖြစ်တယ်နောက်တစ်ခုကျတော့ကျွန်တော်ဒီ policy issue နဲ့ပတ်သက်ပြီးကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် send ဆိုတာပို့ရမယ် page URL link ထည့်မှာပေါ့နော် okay ကျွန်တော်ဒီမှာ affiliate send ဆိုပြီးတော့ခဲ့လို့ရှိရင်တော့နောက်တစ် step တစ်ခုကျရင်အဲ့ step ပြီးနေပြီးတော့ခဲ့ပါပြီ okay ဒီ step ရောက်လာမယ်ဒီ step ရောက်လာပြီဆိုကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်နှိပ်ပြီးမှကျွန်တော်နည်းနည်းအောက်ဆင်းတော့မှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက် page ကိုတစ်ချက်ယူထည့်တော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် affiliate တင်ရမှာစာကိုကျွန်တော်တစ်ချက်ရေးပြီးထည့်တော့အဲ့ဒီစာလည်းအခုနစာပဲကျွန်တော်တစ်ချက် copy ကူးပြီးထည့်သွားမှာပေါ့နော်ကျွန်တော်ဒီစာသားလေးကိုပဲပြီးလို့ရှိရင်ကျွန်တော်ဒီမှာ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်အခုနကတော့ဒီ screenshot လေးကျွန်တော်တစ်ချက်ပြန်ထည့်လိုက်ပါမယ်ဒီလိုထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ submit ဆိုတော့ပို့လိုက်လို့ရှိရင်ဒါ Facebook team review တဲ့ 100% ရောက်တော့ခဲ့ပါပြီကျွန်တော်ဒီလိုမျိုးပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ page မှာလုံးဝ original content လေးတွေ genuine content လေးတွေအမှားမလုပ်ဘဲနဲ့ပုံမှန်တင်လို့ရမယ်ပြီးလို့ရှိရင်ကျွန်တော် page မှာတင်လို့ပြီးတော့ခဲ့တဲ့ content တွေကို live stream နဲ့ကျွန်တော် page admin page owner ကလုံးဝတော့ပြီးဖွင့်ကြည့်လို့မရပါဘူးတော့ပြီးဖွင့်ကြည့်ရဆိုလို့ရှိရင်ကိုယ့်ကို view တိုးအောင်လုပ်တဲ့ဆိုမှ reach တိုးအောင်လုပ်တဲ့ဆိုမှ Facebook team နဲ့ဒီ issue document တစ်ခုပေးတဲ့အတွက်ကျွန်တော် active user ကိုလုပ်ရပါတယ်ပထမ step အနေနဲ့သူတို့ပေးတော့ဆိုတော့ limited of content issue ဆိုပြီးလာထားပါတယ်ဒီ limited of content issue လိုက်ပြီးဆို page မှာတစ်ခါလေးကြည့်ပြီးမှတစ်ခါလေးပြန်မှ request review တင်လိုက်မယ်ဆိုရင်ခဏလေးနဲ့ပြန်မှစိမ့်နေပါတော့
ဒါပေမဲ့အခုဒီ logistic မှာရှိဖြစ်တော့ခဲ့ပြီဆိုအချင်းအနှံ့ငယ်တစ်ခုလို့ကျွန်တော်တို့ပြရပါတယ်ပြန်စင်းလာဖို့ဆိုလို့ရှိရင်ကျွန်တော်တို့ဒီရက်ပေါင်း45ရက်တို့ရက်ပေါင်း30တို့ဒါမှမဟုတ်ရက်ပေါင်း29ရက်အချိန်ပြရတာပေါ့နော် okay ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ page မှာဖြစ်စေ ad account ဖြစ်စေ issue တစ်ခုကြုံတွေ့လိုက်လို့ရှိရင်အပေါ် Viber နံပါတ်တစ်စစ်ကျွန်တော် contact လုပ်မမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်ပထမတော့ကလည်းဒီမျိုး page ပါပဲသူကဒီ gaming page တစ်ခုဒီ style and game ဘာညာလုပ်တဲ့ page အကြီးတစ်ခုကသူစာဒီပုံစံအတိုင်း register ဖြစ်မှာဒီလိုမျိုးအားလုံးအနေရဖြစ်တော့ခဲ့တဲ့ဥစ္စာကျွန်တော်ပြပြင်ပေးလိုက်တဲ့ဥစ္စာသူစာ28ရက်မြောက်မှာသူက style and game ဘာညာကောင်းလာခဲ့တဲ့အားလုံးရလာခဲ့တဲ့အရင်က test ဆန်ပြန် double ရလာတဲ့အတွက်အရင်အဆင်ပြေကြောင်းဆိုမှလည်းပြောတဲ့ဥစ္စာရှိရဲ့အဲဥစ္စာနဲ့ပတ်သက်ပြီးကျွန်တော် page ကျွန်တော် channel မှာကျွန်တော် screenshot လေးတွဲရလို့ကျွန်တော်တင်ထားပေးတဲ့ဥစ္စာရှိရဲ့အဲဥစ္စာတစ်ချက်တော့ရှင်းနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်